တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animus Enemy ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့နဲ့ဆက်ပြီးမယ့် Enemy ကတော့ Jujutsu Kaisen ရဲ့ Season 1 Episode 22ကနေ24ထိပဲဖြစ်ပါတယ် Episode 22ရဲ့အစမှာတော့ Itadori တို့၃ယောက်ဟာအမှုတစ်ခုနဲ့ပတ်သက်ပြီးစုံစမ်းနေတယ်အဲ့ဒီအမှုမှာလူသေးတာ၃ယောက်တောင်ရှိနေပြီဖြစ်ပြီးအဲ့ဒီလူ၃ယောက်ရဲ့တေပုံကလည်းတယောက်နဲ့တယောက်တူညီနေတာကြောင့်သူတို့ဟာချိန်စာကောင်းရဲ့တက်ခတ်ချင်းခံလိုက်ရတယ်လို့ Itadori တို့ကယူဆထားတယ်ပြီးတော့ဒီမှုနဲ့ပတ်သက်ပြီးတရင်ပေးခြင်းနဲ့သူလည်းရှိတဲ့ကြောင့်သူတို့ဟာအဲ့တရင်ပေးမဲ့လူရဲ့အိမ်ကိုသွားကြတယ်တရင်ပေးမဲ့လူရဲ့အိမ်ကိုရောက်တော့အဲ့လူကတည်ဆုံသွားပြီဆိုတာသိလိုက်ရတယ်သူတို့လည်းတရင်ပေးမဲ့လူမရှိတော့လို့အဲ့လူလေးရောက်လုံးတက်ခဲ့တဲ့ចောင်းကိုသွားစုံစမ်းတယ်ចောင်းရောက်တော့ចောင်းမှာရှိတဲ့ចောင်းသားတွေကဖူရှီကိုကိုနှုတ်ဆက်ကြတယ်ဖူရှီကိုကပဲဆက်ပြီးចောင်းကဝန်ထမ်းအဖိုးကြီးကိုတည်ဆုံသွားတဲ့လူတွေနဲ့ပတ်သက်တဲ့အကြောင်းကိုမေးမြန်းတယ်အဲ့ဒီမှာသူတို့ဟာယာဆိုဟာချီဆိုတဲ့တရားចောင်းကိုသိခဲ့ရတယ်အဲ့ဒီတရားဟာလူတွေကိုကိုကိုတည်ချောင်းကြံတဲ့နေရာဖြစ်ပြီးချို့ចောင်းသားတွေအတွက်အနိစံနဲ့ဂိမ်းကစားတဲ့နေရာဖြစ်ရှိပန်းစားចောင်းသိလိုက်ရတယ်တည်ဆုံသွားတဲ့လူလေးရောက်လုံးဟာအဲ့ဒီနေရာကိုသွားခဲ့ဖူးចောင်းသိလိုက်ရတော့သူတို့လည်းအဲ့ဒီနေရာကိုစုံစမ်းမှုစတင်လိုက်တယ်သူတို့လည်းအဲ့ဒီတရားကိုရောက်တော့တနေ့လုံးရှောက်ဖွေပေမဲ့ဘာမှမတွေ့ခဲ့ဘူးအဲ့ဒီအချိန်မှာဖူရှီကရိုရဲ့ကျောင်းကဂျူနီယာကသူ့မကိုခေါ်ပြီးရောက်လာခဲ့တယ်။အမဖြစ်သူကဖူရှီကရိုရဲ့ကျောင်းနေပဲတငယ်ချင်းဖြစ်ပြီးသူ့မရဲ့ပြောပြပုံအရဖူရှီကရိုရဲ့အမဆူမီကိုလည်းအဲ့တရားကိုတွားခဲ့ဘူးကြောင့်သိလိုက်ရတယ်။အဲ့တရင်ကိုကြားလိုက်တော့ဖူရှီကရိုလက်တုံလုံးသွားပြီးဂျူဂျစ်ဆူကျောင်းကိုတရင်လမ်းပို့လိုက်တယ်။ကျောင်းကတော့ချိန်စာကောင်ဟာသူ့အနေနဲ့နှိမ့်နှင်းမခတ်ခဲနိုင်တာကြောင့်ကျောင်းပြန်လာဖို့ပြောတယ်။ဒါပေမဲ့ဖူရှီကရိုကသတိမေ့နေတဲ့သူ့ရဲ့အမဖြစ်သူအန်နီယာကင်းဖို့အတွက်ချိန်စာကောင်ကိုနှိမ့်နှင်းဖို့ဆုံးဖြတ်လိုက်တယ်။ Itadori တို့ကိုတော့အန်နီယာမဖြစ်စေချင်တာကြောင့်သူ့ရဲ့အသီးတွေကိုနှုတ်ဆက်ပြီးမှပြန်လာခဲ့မယ်လို့လိမ်လိုက်က Itadori တို့ကိုအရင်ပြန်ခိုင်းလိုက်တယ်။တော်ရီတို့ထွက်သွားပြီးတဲ့နောက်မှာသူတယောက်တည်းတရားကိုသွားပြီးချိန်စာကောင်နဲ့ညင်ဆိုင်ဖို့ပြင်တယ်။ဒါပေမဲ့ဖူရှီကိရိုရဲ့အကြံကိုသိတဲ့အီတာတိုရီနဲ့ခူကီဆာကီတို့ကဖူရှီကိရိုရဲ့နောက်ကိုသူမသိအောင်ရောက်လာပြီးသူတို့ကိုအကူဖို့ပြောတယ်။အဲဒီနောက်မှာတော့ဖူရှီကိရိုကသူ့ဘာလို့ဒီလိုဆုံးဖြတ်ရလဲဆိုတာကိုရှင်းပြတယ်။အဲဒီနောက်မှာသူတို့အားလုံးချိန်စာကောင်ကိုနှိမ်နှင်းဖို့အတွက်ချိန်စာနယ်မြေထဲကိုဝင်သွားကြတယ်။ချိန်စာနယ်မြေထဲကိုရောက်တော့သူတို့နှိမ်နှင်းရမယ့်ချိန်စာကောင်ပြင်တခြားချိန်စာကောင်မှရောက်နေတာကိုသိလိုက်ရတယ်။အီတာတိုရီကအချိန်မစွဲတော့ဘဲနဲ့ချိန်စာကောင်ကိုဆက်မပြတ်ထိုးတယ်။ချိန်စာကောင်ကလည်းသူ့ကိုအစိတ်သွေးနဲ့ပြန်ပတ်တယ်။ဖူရှီကိရိုနဲ့ခူကာဆာကီလည်းတခြားချိန်စာကောင်တွေကိုနှိမ်နှင်းနေတဲ့အချိန်မှာခူကာဆာကီကနောက်ထပ်ရောက်လာတဲ့ချိန်စာကောင်ရဲ့အစွမ်းနဲ့အပြင်ကိုခေါ်ထုတ်ချင်းခံလိုက်ရတယ်။ Itadori နဲ့ချနေခဲ့တဲ့ချိန်စာကောင်ကလည်းခူကီဆာကီရဲ့နောက်ကိုလိုက်သွားလို့ Itadori နဲ့ခူကီဆာကီကိုကယ်ဖို့အတွက်သူ့ဘာလိုက်သွားတယ်။အပြင်ရောက်သွားတဲ့ခူကီဆာကီလည်းချိန်စာကောင်ရဲ့ပြောစကားတွေကိုနားထောင်ပြီးချိန်စာကောင်တွေဟာစခူနာရဲ့လက်ချောင်းကိုလာယူတာဖြစ်ပြီးဖူရှီကိရိုနဲ့ချနေတဲ့ကောင်စီမှာစခူနာရဲ့လက်ချောင်းရှိနေတာကိုသိသွားခဲ့တယ်။တစ်ဖက်မှာတော့ဖူရှီကိရိုကချိန်စာကောင်နဲ့ချနေခဲ့ပြီးသူနိုင်သွားပြီလို့ထင်သွားတဲ့အချိန်မှာစခူနာရဲ့လက်ချောင်းရှိတဲ့ချိန်စာကောင်ကထွက်လာတယ်။အဲ့ဒီချိန်စာကောင်ကချိန်စာအစွမ်းကိုတုံ့တိုက်ခိုက်နေတာကြောင့်ဖူရှီကိရိုလည်းတော်တော်လေးအထိနာနေခဲ့ပြီးမသေးုံတမဲ့ဖြစ်နေတယ်။ဂူချိုရဲ့ပြောစကားတွေကိုမြင်ယောင်ပြီးတဲ့နောက်မှာတော့ဖူရှီကိရိုလည်းသူ့မှာရှိတဲ့ဂျင်စာဆွမ်းအားတွေအားလုံးနဲ့နည်းမြေချဲ့တွင်ခြင်းကိုတုံ့ပြန်ကြိုးစားရမှာအောင်မြင်ခဲ့တယ်။သူ့နယ်မြေထဲကအရေးတွေနဲ့ဂျင်စာကောင်ကိုတိုက်ခိုက်ရမှာအနိုင်ရရှိခဲ့တယ်။တစ်ဖက်မှာလည်းခူကီဆာကီကဂျင်စာကောင်ကိုလိုက်လံတိုက်ခိုက်နေခဲ့ပြီးအဲ့ဒီဂျင်စာကောင်ရဲ့အနောက်ကနေအီတာတူရီတို့ကထွက်လာခဲ့တယ်။ဂျင်စာကောင်ကလည်းသူ့ရဲ့ဂျင်စာဆွမ်းကိုတုံ့ပြန်တိုက်ခိုက်တော့အီတာတူရီနဲ့ခူကီဆာကီလည်းပြေးနေရပြီးခူကီဆာကီကချော်လဲတော့အီတာတူရီကခူကီဆာကီကိုတိုက်ပြီးပြေးတယ်။ပြေးတဲ့နေရာမှာအီတာတူရီကအယံမြန်တာကြောင့်ခူကီဆာကီအပါဝင်ဂျင်စာကောင်တွေလည်းအံ့ဩနေကြတယ်။အီတာတူရီလို့လည်းလွတ်မြောက်သွားပြီလို့ထင်တဲ့အချိန်မှာသူတို့ရှိကလည်းဂျင်စာကောင်ကပေါ်လာပြီးအစိတ်နဲ့ပတ်လိုက်တယ်။အစိတ်နဲ့ပတ်ခံလိုက်ရတော့အစိတ်မိသွားပြီမဲ့မရက်တန့်ပဲဂျင်စာကောင်တွေကိုဆက်လက်တိုက်ခိုက်ခဲ့တယ်။သူတို့နှစ်ယောက်ရဲ့အစမပြတ်တိုက်ခိုက်မှုတွေကြောင့်ဂျင်စာကောင်တို့ကခူကီဆာကီကအောင်မြင်စွာနှိမ်နှင်းနိုင်ခဲ့ပြီးကျန်ရှိနေတဲ့တကောင်ကတော့ထွက်ပြေးသွားခဲ့တယ်။ထွက်ပြေးနေတဲ့ဂျင်စာကောင်ကိုခူကီဆာကီကရက်တန့်အောင်လှုပ်လိုက်ပြီးအီတာတူရီကအဆုံးသတ်လိုက်တယ်။ဂျင်စာကောင်တွေကိုနှိမ်နှင်းပြီးတဲ့နောက်မှာသူတို့နှစ်ယောက်လည်းဖူရှီကရိုရှိရဲ့နေရာကိုသွားတော့ဖူရှီကရိုလဲနေတာကိုမြင်ပြီးသူတို့လည်းဖူရှီကရိုကိုတိတ်ပြီးလို့ထင်ကလန့်သွားကြတယ်။ဖူရှီကရိုကသူတို့ကိုတိတ်တိတ်နေဖို့ပြောကအီတာတိုရီကိုစကူနာရဲ့လက်ချောင်းကိုတင်ထားခိုင်းလိုက်တယ်။ဒါပေမဲ့ဂျားတဲ့ကနေစကူနာကသူ့ရဲ့လက်ချောင်းကိုမြူချသွားတာကြောင့်သူတို့လည်းအီတာတိုရီကိုဝိုင်းဆဲကြတယ်။နောက်ဆုံးအပိုင်းမှာတော့အထူးဆင့်၃ကောင်ကိုနှိမ်နှင်းနိုင်ခဲ့တဲ့အီတာတိုရီတို့၃ယောက်ကိုတမအဆင့်ဂျူဂျစ်ဆုပညာရှင်ဖြစ်သက်မှတ်ပေးဖို့ထောက်ခံချက်ရရှိခဲ့ပြီးနောက်ထပ်မရှင်တစ်ခုကိုစတင်ဖို့ပြင်ဆင်နေတာကိုတွေ့ရကစီဇန်1လည်းအဲ့မှာပဲပြီးဆုံးသွားခဲ့တယ်။အစုံကြီးရှုပေးခဲ့ကြတဲ့အတွက်တငယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါရစေ။